ပြည်တရားလေးဒါအားကြောင့်ဆိုရင်ရာလေးလေးရှိတယ်လို့ခွေးအဲ့ဒါလည်းပြောပြပါဘူးဟုတ်ကဲ့ဒါကတော့ဆိုရင်ရာမရှိတော့ပါဘူးခွေးအယိုးကျိုးသွားတာပေါ့နော်အဲစကယ်ဒမီနီမှဖြစ်တယ်ဆိုတော့ဟိုခွေးအဲ့အဓိကရွယ်ချက်ကပြည်သက်တွေကိုစိတ်မပူစေချင်တာရဲ့ခရက်တွေမရိုက်ချင်စေချင်တာရဲ့ကြောင့်ဘာမှမပြောဘဲနဲ့ညင်လေးပဲနေလိုက်တာပေါ့နော်ဒီနေ့ပွဲမှာတွင်လဲသိမှာပဲဆိုပြီးလို့ပဲပေါ့ပါနေတာခွေးဒီခွဲစိတ်ထားဆိုတော့6လလောက်တော့ပြီးဘာမှမလုပ်ခွင့်နဲ့နားရပဲပေါ့ပါပါထပ်ပုံလေးတွေပွဲပွဲတက်လေးလောက်ပဲလုပ်ဖြစ်ပါမယ်လို့ရှင်တော့3လလောက်တော့ရွှေ့ရမယ်ပေါ့နော်ဟုတ်ကဲ့ဒီဖြစ်ချက်ကိုမသိရပြိတ္တတွေလည်းရှင်ဆိုတော့6ဟုတ်ကဲ့ပါရှင်အလုံးစိတ်ပူပေးကြရတဲ့အတွက်လည်းတချို့လည်းသိရတချို့လည်းမသိဘူးအခုဆိုအခုကတော့ခွင့်နားရတော့အကုန်လုံးပြန်ပြီးအဆင်ပြေပါပါဆင်မူကြပါနဲ့လို့ဟုတ်ကဲ့ဆရာဝန်ရောဒါခုနကတော့တက်ဖို့ရေးပို့လာပဲပြောတယ်တခြားဘူးလေးတွေပြောနေတယ်ဆရာဝန်ရောဆောင်းတရားလေးပဲဖြစ်ဖြစ်ပေါ့ဟုတ်ဟိုလက်ကတော့ဒီမို့ရန်လှုပ်လို့ခါလို့မရသေးဘူးပေါ့နော်ပြီးတော့ဟိုခုံလို့ပေါက်လို့လည်းမရသေးဘူးငြိမ်နေရမှာပါ6လပြည့်အောင်ခွင့်နားလိုက်ပြီးဆိုကြားထဲမှာတက်ဖို့ရေးပဲပို့အဲ့အဲ့တော့ခွေးကြိုးကြီးမပလန်သေးဘူးခွေးစိတ်ထားတာအခုမှ12ရက်ပဲရှိသေးရယ်ဆိုတော့ဟုတ်ကဲ့ဟိုဟိုအဓိကတော့ကိုဒီတန်ရာနာကြက်အောင်ပဲတက်တောင်ပဲပို့ပြီးအာယုံဆိုင်ဖြစ်နေပါတယ်ဟုတ်ကဲ့ပလန်လေးတော့တက်ပါသေးဟုတ်ဟုတ်ကဲ့ခွေးဒီတန်ရာကြောင့်ဟိုဘောနော်လူတွေအားလုံးကိုတခြားတယောက်ချင်းလိုက်ပြီးမနှုတ်ဆက်နိုင်လာအောင်လည်းနားလည်ပေးပါလို့ခွေးဟိုဆူတောင်းပေးပြည့်တတ်တဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဆက်ပြီးကြိုးစားကြပါမယ်ဟုတ်ကဲ့